ပြီးခဲ့တဲ့ရက်ပိုင်းတွင်ပေါ့နော်သူဒီပါတီ40ဒီဘာလောက်နဲ့သူတွေ့ဆုံတဲ့အခါမှာတော့မြန်မာနိုင်ငံမှာပေါ့နော်ဒီရွေးကောက်ပွဲလုပ်လို့ရနိုင်တဲ့အခြေအနေမကြခင်ရောက်တော့မယ်သူတို့အနေနဲ့လည်းဒါတကောင်စင်းတွေကောက်တာမျိုးပေါ့နော်အဲသူတို့လုပ်နေတာမျိုးတွေကိုသူတို့ဒါပါတီနဲ့တွေ့ဆုံချိန်မှာမရောက်နိုင်အနေနဲ့ပြောရမျိုးတော့ရှိရပေါ့နော်ဒါပေမဲ့ဒီလိုအချိန်မျိုးမှာတော့လက်ရှိပဂရိရှိတရားကိုကျွန်တော်အာမနာလည်းပြောမယ်တုံ့တက်မယ်ဆိုတော့သူတို့ပြောနေရတာပေါ့နော်လေထဲမှာတိုက်ရင်ဆောက်နေလို့ပဲကျွန်တော်ကတော့မြင်တယ်လုံးဝကိုမှဘယ်လိုပြောမှမဖြစ်နိုင်ဘူးပေါ့နော်လက်ရှိအဲတော်လိုင်းကြီးရဲ့အချိန်ကအရန်ကိုမှပြင်းထန်လာတယ်ပြင်းထန်လာတဲ့အခါမှာလက်ရှိမှာဆိုရင်ဒီမြန်မာနိုင်ငံလုံးရဲ့43ရာခိုင်နှုန်းလောက်ထိကိုတောင်မှတော်လိုင်းအင်အားစုတွေပဲကပေါ့နော်အဓိကထိန်းချုပ်ထားလာနိုင်တယ်စစ်ကောင်စီဘက်ကထိန်းချုပ်နိုင်ခြင်းမရှိတော့တဲ့အနေအထားတစ်ခုမှာဒီတနိုင်ငံလုံးကိုပေါ့နော်ဒီလိုမျိုးတရားမျှတမှုရှိတဲ့ရွေးကောက်ပွဲဖြစ်ဖို့အတွက်ဆိုရင်တော့လုံးဝမဖြစ်နိုင်ဘူးလို့ကျွန်တော်ကတော့သုံးတတ်ပါတယ်အဲဒီလိုအချိန်မှာသူ့ဘက်ကဘာလို့တန်ဆွက်လာလဲဆိုတော့ပေါ့နော်မကြခင်မှာပဲအာနာတိန်ထားတဲ့ကာလာက3နှစ်ပြည့်တော့မယ်အာနာတိန်ပြီးတနှစ်နီးပါးလောက်မှာခရယာစစ်ကောင်စီကဒီကာလာပြည်ကနေတိုင်းမှာပေါ့နော်ရွေးကောက်ပွဲကိုအမြဲတမ်းသူတို့အကြောင်းပြတယ်ပြီးတော့ကျတော့နိုင်ငံတော်မတည်ငြိမ်မှုကိုအမြဲတမ်းအကြောင်းပြတယ်ပေါ့အဓိကကတော့သူတို့ကဒါအကြောင်းပြချက်တစ်ခုပဲဖြစ်တယ်ပေါ့နော်သူတို့အာနာဆက်ပြီးမှတိန်ထားနိုင်ဖို့အဲအကြောင်းပြတဲ့အချက်တွေတခုပဲဖြစ်တယ်ပေါ့နော်ဒါကိုဘာလို့ပြောရလဲဆိုတော့လက်ရှိဒါအနာတိန်ထားတဲ့စစ်ကောင်စီအနေနဲ့ပေါ့နော်ရွေးကောက်ပွဲကိုဘယ်နှစ်ရဲ့ဘယ်လမှာဘယ်လိုကျင်းပမယ်ဆိုတာသူတို့မှအခုချိန်ကြီးထုတ်ပြောနိုင်ခြင်းမရှိသေးဘူးဒီလိုမျိုးရွေးကောက်ပွဲလုပ်မယ်ဆိုတာ2022မှာလည်းကျွန်တော်တို့ကောင်းကောင်းလေးကြားခဲ့ပြီးပြီ2023မှာလည်းကျွန်တော်တို့ကြားခဲ့ပြီးပြီဒါ2024မှာလည်းသူကထပ်ပြီးမှာပေါ့နော်လက်ရှိပြည်သူတွေအနေနဲ့လည်းပေါ့နော်အဲဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတောင်မှစိတ်ဝင်စားခြင်းမရှိဘူးပေါ့နော်သူတို့နဲ့ပေါင်းဖက်နေတဲ့လူတစုကလွဲ၍ပေါ့နော်အဲလူတစုကလွဲ၍စီးပွားရေးတချို့ခရိုနီတွေကလွဲ၍အဲဒီရွေးကောက်ပွဲပေါ်မှာတော့ပြည်သူလူထုအနေနဲ့ခေါင်းထဲထည့်ထားခြင်းလည်းမရှိပါဘူးအဓိကကတော့တော်လိုင်းရေးမြန်မြန်ပြီးဖို့အဲတော်လိုင်းရေးကိုပြည်သူတွေအနေနဲ့ဘယ်လိုနီးနဲ့ငါတို့ပါဝင်လို့ရမလဲဆိုရဲအဟာကိုပဲစိတ်ဝင်စားရတယ်ပေါ့နော်ပြည်သူတွေအနေနဲ့ဘာလို့လဲဆိုတော့အဲဒီကာလ2024ရောက်လာပြီ2023မှာလည်းပေါ့နော်ဒါနှစ်ကုန်ကနှစ်ပိုင်းမှာအရွေးတစ်ခုကတော်တော်လေးကိုမှအဲကြီးမားလာတဲ့ပုံမှာပြည်သူတွေကအရန်ကိုမှဒီတော်လိုင်းရေးပေါ်မှာယုံကြည်မှုကပိုပြီးအားကောင်းလာတယ်ပေါ့နော်အဲအဲ့လိုမျိုးပဲဒီတော်လိုင်းအင်အားစုအနေနဲ့လည်းမကြုံစဘူးပေါ့နော်အဲတနည်းတဲ့တနည်းပို့ပြီးမှဒါစီယုံမှုအားကောင်းလာလို့မျိုးပေါ့နော်တယောက်တယောက်စီလုံးမှုရောယုံကြည်မှုရောပို့ပြီးမှအားကောင်းလာတယ်အဲ့အတွက်က2024ကတော့ပြည်ဝင်နေနဲ့ရွေးကောက်ဖွဲ့တဲ့စာရင်ပေါ့နော်စစ်ရေးဘယ်လိုပြောင်းလဲဝါမလဲပေါ့နော်အချိုးခွေတွေဘယ်လိုဘယ်လိုဖြစ်နိုင်မလဲဆိုတဲ့ပုံမှာပဲစိတ်ဝင်စားတယ်လို့ကျွန်တော်အနေနဲ့လည်းတွေ့နေရတယ်မြင်နေရတယ်ကြားနေရပါတယ်ခင်ဗျာဒီအခုချိန်လေးဒီကာလထဲမှာသူတို့ကဒီပါလေရွေးကောက်ပွဲပေါ့နော်နာမည်ခံရွေးကောက်ပွဲတစ်ခုကိုတို့တရားမျှတတယ်အဲ့လိုမျိုးနာမည်တွေဘယ်လိုပဲတက်တက်လေနော်ဒီရွေးကောက်ပွဲအတွက်ကိုယ်နဲ့ဆင်းနိုင်မှာမဟုတ်ဘယ်ဒေသမှာမဆိုမြန်မာပြည်တပြည်လုံးအတိုင်းအတာနဲ့ဆိုရင်တော့တို့တို့နေရာမရှိတော့ဘူးလေနော်ဆိုတော့ဒါကဖြစ်မြောက်မှာလည်းမဟုတ်ဘူးအခုချိန်ကအစကစားဘက်ကတို့လက်ရှိအခြေအနေကိုလက်မခံနိုင်သေးတာပဲရှိရလေလက်မခံနိုင်သေးတာပဲဆိုတာတို့ဘက်ကနေဘလောက်ရှုံးလဲဆိုတာအဲ့လက်ခံနိုင်တဲ့ပုံလည်းမပေါ်ဘူးပေါ့နော်အဲဒီထက်ဆိုးပွဲလည်းရှိတယ်ပြီးရင်ဒီရွေးကောက်ပွဲကဘယ်လိုပုံစံနဲ့ပဲလှုပ်လှုပ်ဘယ်လိုပုံစံနဲ့ပဲလာလာတရားမှာ90ရာခိုင်နှုန်းကတော့ဒီရွေးကောက်ပွဲကိုထောက်ခံပါလည်းမဟုတ်ဘူးပါဝင်ပါလည်းမဟုတ်ဘူးလေနော်ဒီပြည်သူကပဲရွေးကောက်မှာဆိုတော့တကယ်လို့စစ်ကောင်စီအနေနဲ့ရွေးကောက်ပွဲကိုမဖြစ်ဖြစ်အောင်လုပ်ပြီးမှာပေါ့နော်အဲသူတို့စူးစမ်းမယ်ဆိုရင်မရောက်လို့တော့မပြောလို့ပါဘူးသူတို့အာနာဒီမဲတဲ့ဒေတာတွေမှာတော့လုတ်သွားလို့မျိုးတော့ဖြစ်ကောင်းဖြစ်နိုင်နေပေါ့နော်လုံချိုးကြီးတွေကိုရန်တင်းကျပ်ပြီးမှဒါပေမဲ့ပြောင်းလဲမှုကတော့ဘာမှဖြစ်မှာမဟုတ်ဘူးဗျတက်လာတဲ့ဒီပါတီကပေါ့နော်တမိုင်းတရားခံဖြစ်သွားရုံပဲရှိမယ်ပေါ့နော်အဲ့ဒီပါတီကတက်ခိုက်ခံရမယ်အဲ့ပါတီကိုသူတို့ကနာမည်ပေါ့နော်အနာမည်ကိုအရှိန်အနေထားယူမှာသူတို့နောက်ကနေကာဘာယူသွားမှာမျိုးပဲရှိပါတယ်အဲ့အတွက်ကတော့တကယ်လို့တို့ကမဖြစ်ဖြစ်အောင်ရွေးကောက်ပွဲကိုလုတ်ခဲ့ပြီဆိုရင်တောင်မှပေါ့နော်တက်လာတဲ့ပါတီအနိုင်ရမှာမဲ့ပါတီကတော့တမိုင်းရဲ့တရားခံဖြစ်သွားလိမ့်မယ်ပြည်သူတွေရဲ့အမုန်းတရားကိုခံရလိမ့်မယ်စစ်ကောင်စီအနေနဲ့လည်းပေါ့နော်တို့တွေရွေးကောက်ပွဲကိုဘာလို့အခုမှသူနေကြရပြောနိုင်လဲဆိုတော့တို့ကိုရှင်ပြိုင်မဲ့ပါတီတွေကိုတို့ဖြုတ်ခဲ့ပြီးပြီလက်ရှိမှာဆိုအန်အန်ဒီပါတီကိုလည်းတို့ဒါမတရားအတင်းပုံစံမျိုးနဲ့တို့ဖြတ်တင်းခဲ့ပြီးပြီပေါ့နော်ပြီးတော့လူပေါင်းတိတ်ကလည်းလက်ရှိမှာဆိုရင်စစ်ကောင်စီကိုအဲ
မပူပေါင်းမဲနဲ့ပေါ့နော်ဒါတော်လိုင်းအင်အားစုတွေနဲ့သူတို့ရက်တည်နေတဲ့ပါတီတွေဖြစ်တယ်အဲ့လိုမျိုးပါတီတွေလည်းလက်ရှိရှိတယ်ပေါ့နော်ပြည်သူနဲ့သူရက်တည်နေပါတီတွေလည်းရှိတယ်ဒီလိုပါတီတွေကိုသူတို့အနေနဲ့ဒါမပုံတင်ဝင်ပိတ်ပင်လိုက်ပြီးမှရွေးကောက်ပွဲလုပ်ဖို့စူးစမ်းတယ်ဆိုကြတဲ့အပေါ်တော့သူတို့အနေနဲ့ဒါရွေးဖြောင်းမှုမရှိဘူးသူတို့တွေကိုပေါ့နော်အမြဲတမ်းနိုင်ရနေတဲ့ပါတီတွေကြီးပြီးတော့ပြည်သူတွေရဲ့ယုံကြည်မှုရထားတဲ့ပါတီတွေကိုသူတို့အနေနဲ့မဟုတ်နေခွင့်မပြုတာတွေအဖြတ်သိမ်းတာတွေလုပ်ပြီးသွားမှရွေးကောက်ပွဲလုပ်ဖို့စူးစမ်းတာကကိုကိုရိုင်ဇက်လန်ရေးပြီးမှကိုကိုရိုင်ရိုက်တဲ့ဇက်ကောက်ကိုပေါ့နော်ကိုကိုရိုင်ယုံတင်ပြီးမှကိုကိုရိုင်ပဲပြန်ဝယ်ကြည့်နေတဲ့ဒီထုတ်လို့ရေးအဖွဲလို့ပဲကျွန်တော်တို့မြင်ပါတယ်ဗျအဲ့တော့ကစစ်ကောင်စီလုံးမဲ့ရွေးကောက်ပွဲကတော့ဘယ်တော့မှတရားမျှတမှုရှိမှာမဟုတ်ဘူးသူတို့ပါနေတွေကတော့နိုင်ငံရေးကနိုင်ငံရေးတိုင်းရှိနေမှာမဟုတ်ဘူးပေါ့နော်။ဘာလို့လဲဆိုတော့စစ်ကောင်စီရဲ့နိုင်ငံရေးမှာပါဝင်ဆွတ်ဖက်လို့ပဲဒီလိုအတိုင်းအတာအထိဖြစ်လာတယ်။အခုလိုမျိုးအာဏာသိမ်းမှုတွေအထိကိုမှဖြစ်လာတာမျိုးပေါ့။အဲ့တော့ကနိုင်ငံရေးမှာစစ်ကောင်စီပါနေတွေတော့ဘယ်တော့မှတရားမျှတမှုရှိမှာမဟုတ်ဘူး။ဘယ်တော့မှလည်းဒါအမှန်တရားချက်လက်တွေထွက်လာမှာမဟုတ်ဘူးပေါ့နော်။သူတို့အလိုကြရာကျိုးဆိုးရာဘက်ကိုပဲရောက်သွားမှာဖြစ်တယ်လို့ကျွန်တော်အနေနဲ့သုံးသပ်လိုပါတယ်ဗျ။